တိတ္တယဟန်ကြီးဆိုတာတောတော်ယဟန်ကြီးရဲ့ညာထိုင်နေတဲ့ဘုရားတဲ့တရားသူနားမလည်ဘူးတဲ့ဘုရားကလည်းဟောတာဓမ္မတော့ပောက်တယ်မထင်နဲ့ဘယ်နဲ့မထင်နဲ့နော်ဒီတော့တရားသူမလွယ်လာဘူးအဲဘုရားတဲ့ဒီလိုလေတိလာတော့အားကောင်းတယ်တဲ့ဒီနေ့ဆုံးခံဝင်တဲ့အခါမှာအိတ်တဲ့ငါသင်္ကန်းချုပ်လို့ပိဿာကြီးအကြီးလွှဲတယ်ရှစ်တောင်နဲ့အရွာတဲ့ညီမရဲ့တော့ညီမကိုပြညီမရှိလုံးညက်ကြီးတယ်တဲ့ပြန်ဝါဖတ်လို့ရတယ်တဲ့ထားခဲ့ဆိုတော့ထားခဲ့ရတယ်အဲတော့လိုက်ကြတော့အဲ့မနွေးနဲ့ပိဿာ900ပိဿာရအရန်ကောင်းတဲ့ပိဿာဖြစ်သွားတော့တကယ်ငါးပါးလောက်နဲ့အမှသင်္ကန်းချုပ်မယ်ဆိုတော့ဘုန်းကသင်္ကန်းအကောင်းမွေရဘူးဖြတ်ပြရတာသုတ္တံပုံကြီးဖြတ်ရတယ်ပြီးတော့ပြန်ချုပ်ပြီးဝေးရတာအမှန်တော့ပိဿာလေးကိုဆုထားတာဖြတ်ဖြတ်ပြီးတော့တကယ်ကောအမိတ်ပေါ်လာတယ်လိုက်တဲ့ကောင်ကိုဆုထားတာပြီးမှအဲ့ဒါချုပ်ဆိုင်ဝေးရတာနော်အဲ့ဖြတ်ပြီးတော့ဆေးဆုံးဆိုတော့အမောင်ကြီးကတနေတဲ့ပြီအောင်ဆိုရင်တဲ့မနဲ့တရားဆုံးမခံမနဲ့စချုပ်ပါတဲ့သူဆုံးဖို့မယ်ဆိုတော့ဆုံးလည်းမခံရသင်္ကလိုက်ချူရဆိုတော့တိတ္တရာကြီးပြောတာပေါ့ဒါနော်မျက်စိရလည်းမြင်တယ်ဒါလည်းကြမမိနဲ့နော်တမနောပေါ်လာမှတော့တတ်ပါထင်ထားတော့ဟာငါတင်ငန်းလို့ထင်ထားပြီလေဟာပေါ့ငါဝေးရတော့မနဲ့ဆက်တွေ့မနေဘူးလားအကံမြောက်နေရမခင်နော်နေသားညပြီးသွားတော့တဲ့သင်္ကန်းတက်မတင်တဲ့မနေ့ကြရင်တဲ့သင်္ကန်းရုံဆက်ခံပါမယ်တဲ့ပြောတာ။အဲ့လိုစဉ်းစားကြ။အဒီညတည်မလို့သူတွေးလား။အလုံးလိုက်စဉ်းစားခဲ့သူနဲ့တူတာပေါ့။မနေ့ကလည်းတရားတော်မယ်။ဒီရက်တည်မယ်ထင်လား။ဒီလိုပဲလေ။အုံတူတယ်နော်။အဲ့တော့ညာပဲဒီကန်ဆာအလာပဲဒီတက်တော်ခင်တဲ့ပြင်သူကပေါ်ရမြအတိတ်တွေပေါ်ရမြပြီးဆုံးတာချုပ်ရင်းပြတာမှရှိတယ်လေ။အဲ့ဒါကမသိတော့တော်တယ်ဆက်ထားတာအနာဂတ်ကာလဆက်ထားတာပေါ်တယ်ဟုတ်လားလားဆက်ပြီးတော့ဆက်ချုပ်ဆက်တယ်ပြင်အောင်လုပ်မယ်လို့သင်္ကန်းယုံသွားမလို့ပုံစံပေါ်ပြီးတော့အရှင်ယုံဖတ်နေတာပြည့်ရမြအားလုံးဟာတဲ့မှတ်လိုက်ပါအောင်သုံးသပ်ပြီးသားပြီးတော့တဲ့ဒေါင်းလုဒ်လုပ်ထားတယ်လို့ပဲအဲ့ဒီဂိမ်းတော့တာပဲကြိုက်တာအားလုံးပြုဆက်တက်ဒီဂိမ်းတော့တာပဲဒါပေါ့အခန်းတက်ဖြစ်သွားပြီတဲ့အဲ့တော့ရုပ်ဒီအားလုံးကလည်းပဲအဲ့ဒီအာယုကဆင်းနေဖြစ်နေတာမတည်တဲ့ငံနေပဲသွားတာတပတ်လလရင်မတည်တဲ့ငံပဲပေါ်ရင်ပေါ်လို့နော်အဲ့တော့သူရပြန်တောင်းတယ်ခေါ်တယ်ဒီကအာရုံမရုပ်ရှင်ကြည့်ရင်လည်းဒီမှများရင်တော့နောက်တည်းရုပ်ရှင်ပြန်ပြီးတော့တောင်းတာပဲသူရပြန်တောင်းတာပဲအရသာရင်လည်းအရက်ကိုပြန်တောင်းတာပဲအဲ့ဒီဂိမ်းသွားရင်ပြန်တောင်းတာပဲဒီပေးတောင်းတယ်ခေါ်တယ်နော်အဲ့တော့သူပေးတောင်းတာကမတည်တဲ့ငံမနဲ့ဖန်သွားဘူးဒီအာရုံမထက်ကတာခေါ်တာလေညကြရုပ်ရှင်သေးတာလေဖြတ်တော့ရုပ်ရှင်သေးတော့တို့ရခန္ဓာတောင်းတာမသေးတဲ့ငါအရှင်တကယ်အာယုံပေါ်လာတာအသေးဆိုစိတ်ဉာဏ်ကိုဆင်ပြေပါလားမလားမပြေတဲ့ခါရင်လည်းအေးမလားပူမလားဖြစ်ရှင်တာကအဝိုင်းဖြစ်နေတာလေးတော့ဆိုဘလို့မှတားမရဘူးလေလောင်တော့လားပေါ့အဲအဲ့ဒါအကုသို့တဲ့မပေါ်လာပြီဟုတ်မလားတမတ်ထားတာဘယ်နိုင်မှတရားဟောမယ်တဏှာတမတ်ထားတယ်ဟုတ်ရတယ်နိုင်ကမှရတယ်ဆိုတော့ပါဟာရရင်းနဲ့မှတင်းရင်တင်းသွားမှာပါ။ဒါပါဟာရဟောပါမလား။ဖြစ်နေတဲ့ပုံစံချထားတာအခါတွေ့ရဒီပုံစံတတ်မှတ်ထားတာ။တောင်းတာနော်။ဝင်လဲအာရုံနဲ့အစမပြေတဲ့ခါမှပူတော့တာပဲ။ဒီရမှတရားကြီးပဲ။အဲ့အာဟုလို့ခေါ်တယ်သဘောလဲ။အဲ့တော့တင်းပြီးတော့ဟာတဲ့။တင်းရုပ်ကံလား။ဒီလဲမတင်းသေးဆိုတော့တရားကျမ်းတန်းတို့မှကြိုးရည်တင်းတို့မှတည်သွားတာ။ကံဉာဏ်မှာအကုသို့လို့ခေါ်တယ်ဘယ်လိုခေါ်လဲအပူဓာအဟုံမှာပဲတဲ့ဘာအဟုံလဲအရှင်ဟုံကံခေါ်တာလေရုပ်ကြီးကံတန်းပြီးရှိမှာဘဝပြောင်းသွားတယ်အတေကင်ရရတဲ့တန်းတဲ့တူတာကျန်တန်းပြီးတော့အရင်ကြက်မှန်တော့အဲ့မှာနေတဲ့ခန္ဓာဟန်ဖုံးနေပိုင်ပါပုဒ်သလိုပေါ့တိုင်းတူရာရောက်တာပေါ့ဟုတ်ပါလားဒီကပုံလေးထည့်လိုက်တယ်မကြောင်လေးပုံငှက်လေးတွေပုံလိုက်ထည့်လိုက်ပုံလိုက်တူတယ်မတော်မပုံဘူးလားလိုက်မတူတယ်မပုံဘူးလေအတင်းတန်းနေတူတော့ကြောင့်ဘာနဲ့တင်လဲနေသွားတော့ဒီမှာပြီးလို့မရဘူးတန်းမိတ်တာတဲ့တင်ကားစီမှာတန်းလေးသွားဖြစ်တယ်အဲ့ညာအကဲဆုံးညာလေးပဲမြစ်တီတက်တယ်နော်မတည်ခင်ကဒီကံမကောဆိုတာဘာပြောင်းတာပြောနေတာကျမ်းမုံအကျော်ရင်တင်းဒီနေ့ပူလာပြီဆိုရင်မှတ်ထားတော့သဘောကျပြီသိသွားပြီဟုတ်ပါလားမှတ်ခဲ့နော်အဲ့အချိန်ဟုန်တိုင်းပါလိုက်တာတန်းကြီးဖြစ်တယ်
တန်လဲတော့ရဆောင်မှာရှားတော့မပါတော့လောဘမျိုးရှားမှာဒုက္ခသွားတာပေါ့နော်အဲသူလဲတော့ရဟာမျက်စိရှိတော့သူလဲသိမနေဘူးလားသိတာပေါ့အဲ့မှာသူ့ကိုယ်သူငါထင်တော့မယ်ဒီတိုင်းဆက်နေတာပဲအတင်ကလည်းငါတင်ကလို့ထင်တော့မယ်သိလားနော်အဲတန်ခါးထုံးတယ်ကယဟန္တရပြန်တော်မူရင်ဉာဏ်နဲ့ပစ္စည်းဟုတ်တဲ့ဘုရားပြုစုတဲ့ယဟန်ပေးရတယ်ရုတ်တရက်ပြီးတော့ပြုစုတဲ့ယဟန်မှမရှိတာဟုတ်ရဲ့လားအဲ့တော့တန်ခါးပဲဖြစ်နေမဲခွဲမယ်ဆိုတာမင်းနဲ့သောသောညီမကိုသွားခေါ်အဲ့တန်ခါးကြီးပဲမဲခွဲမယ်လို့စီမံတယ်တန်ခါးမြင်ရတာအောင်းငုံနေတယ်ငါတန်ခါးယူတော့မယ်ဘုရားရှင်ကအကုန်ကြားနေရတာညာတော့ဘုရားရှင်အနန္တမတိလွတ်လိုက်တော့အနန္တမတိလာတော့လူကန်းနေခဏရက်ထားနေရာပြေးကြတော့ကြောက်ချီထားတော့မှမရှင်တို့ရေတဲ့ဘုရားရှင်ကမာတော်မူလိုက်တယ်တဲ့ဒီတန်ခါးကိုတဲ့ခုနေ့ပြမဝေဖန်ရမယ်လို့မှလိုက်တယ်ဆိုတန်းတော်ပါသေးရဲ့ပေါ့ဟုတ်ပါလားပုံရရသွားတာပေါ့နော်အဲခုနေ့ပြတော့မှအရမဝရန်ချပြတဲ့ခါကျဘုရားကိုရှောက်ကြတယ်တဲ့အဖြစ်လိုပဲအားရခုနေ့ထားခဲ့ပါလေဘုရားဆိုဘုရားအဲ့နေ့တိတ်တရန်တန်းဖြစ်နေတာတဲ့အဲ့နေ့ကလည်းဝရန်ချရင်တဲ့ဒေါသနဲ့တည်တန်ခါပြမတဲ့ကံကိုအစမဲကြမှာအကူအဖျားဆိုတုတိတန်လက်ပြသွားပြီဖရအာအောလာပုံလေးထုတ်ကြည့်အောင်လက်တော်ပုံထားတယ်မှာကိုကြီးအောင်နော်ဘုရားမှာ32ဘုံပြန်ရည်ကြီးအောင်နော်ဗြဟ္မာကဘယ်လောက်လဲ20 55ကဗြဟ္မာ20ပြောတာနော်အပေါ်5ကဘုံလို့အနာဂါယဟန္တာကြီးနေတဲ့ဉာဏ်မလဲတော့ဘူးအောက်ဆက်5ကပုထုဇဉ်သမားကြီးတဲ့နော်အဲ衲ပြီးချောင်းခတ်လူဘုံသဘောအပေလေးပေါ့ဉာဏ်ဆိုမယ်နော်ဗြဟ္မာ20衲ပြီးချောင်းခတ်ဒီဘုံတော့အဲ့ဒီလေးတော့ဒီမှာအလုံးမှာတဲ့ပြိတ္တိအစ၄မျိုးပဲရှိတယ်တဏိမီတရားဘယ်မျိုးလဲ၄မျိုးအချို့ဥပါစာရတ္တဗာရှိတယ်မျက်နေကျက်တရားဥပါစာလားเนาะဥပ္ပတိအကောင်ဖြစ်သွားတာเนาะနောက်လူတွေဝတ်တွေနွားတွေဟာတိုင်းရင်းစာလားဟုတ်လား၄မျိုးရှိသွားပြီเนาะတိရတေခိုင်းမှာမီးတဲ့အကောင်ရှိတယ်အချို့ပဲလင်းမူတရားမဖြစ်တမ်းရှိတယ်နောက်ဒီတိရတေနဲ့အကောင်ဖြစ်သွားတယ်ရှိတယ်เนาะအဲ့ဒီတန်ကြီးခေါ်တယ်ဥပတိဆိုတာဥပတ်ခိုင်မှာဥပတိခဏငယ်လေးမှာဥပတ်ခိုင်မှာဘွားကနေအင်္ဂါဆုံးဖြစ်တာဗြမာနတ်ပိတ္တငယ်တာဘွားကနေဖြစ်တာတဲ့ဘုနဲ့တန်ပိတ္တကဘွားကနေသွားဖြစ်တာဟုတ်ပါလားဥမမီရမဟုတ်ဘူးနော်အမပဲလေးအမဲလေးဘုနဲ့ဖြစ်သွားတာဟောင်းပြီအစင်မဲတော်ကြီးပါအားလုံးမှာတွေ့ရမှာပါလဲခြောက်ခါမျက်စိနာမကောင်းရှာဦးစေအဲဒီမှာတိုက်ပြီးလို့ရှိရင်မနောတွေးတာမပေါ်ဘူးလားအဲ့မှာဆက်တွေ့တဲ့နေရာလိုင်းလေးဆွဲထားကြည့်ဘုရားပြတဲ့ဉာဏ်သာမရှိရင်နဲ့ကံပဲဉာဏ်မလာကံလို့ပတ်ကြတော့ဉာဏ်မလာပါလေမဆက်တွေ့တဏှာမှန်ကံသာစကားအရသာကြားတာပါတဲ့တွေးပြီးဆက်နေပြီပေါ့နော်အဲ့မှာသူကငတ်ပြင်းကြီးငါ့ဥစ္စာငတ်တင်ငန်းလို့အခွင့်အရေးမခွာခြင်းနဲ့တကယ်သေးတဲ့အာယုံနဲ့အစမပြေတော့ပူတာပေါ့ဒီလိုင်းလေးဆွဲထားတာရှားမဟုတ်ဘူးအဲ limit တခုပေါ့မဆက်ဆက်ကစင်္ဂနကာလပိုင်းလိုက်တာဟုတ်လဲမလားအဲ့ကာလအတွင်းမှာလောင်နာများတော့ပူတာပေါ့ကျုပ်တွေကြမ်းတမ်းတာပေါ့ဟုတ်ပါလားအဲ့အချိန်မှာတွေးရရက်သွားတာတဲ့အဲ့တော့အဲ့အချိန်ကိုဇောကြောင့်မလို့တို့ဟန်ဖုံးနဲ့ message ပို့လို့ပေါ့လဲနေရသွားတာပေါ့ဟုတ်ပါလားအဲ့မှာသူကဥပတိဘဝတပ်ပိတာဖြစ်တာလို့မှတ်ရတယ်ဟုတ်ပါလားအဲတန်းလေးရသတိသာသာတည်တည်လေးလေခန္ဓာကိုယ်ဖွဲ့စည်းနေသူက၅ပြိသာသာရှိတယ်သူကဘယ်လောက်ရှိလဲ၅ပြိသာသာတန်းလေးရတည်တည်လေးဆိုတော့ပမာဏမှတ်ခဲ့ဦးနော်သူဖះပြင်ရှိတာကအဲ့တန်းကအခုကြာတော့ဖြစ်သွားလဲဆိုတော့တဲ့သူတည်တာနဲ့ဖြစ်သွားပြီတဲ့အဲ့ဒါလေသူတည်တာနဲ့ဖြစ်သွားပြီတဲ့
ဆိုတော့လူငါးပြည်တန်တာနေတန်တည်နေနေတန်လျက်အနေကြီးဖြစ်သွားတယ်ဆိုရင်စဉ်းစားရဖြစ်တာပေါ့အဲ့ဒါပေါ့စဉ်းစားကြည့်တော့အောင်စရာဖြစ်နေတာပုဂ္ဂိုလ်ရဲ့လည်းပဲဒီနတ်အကြောင်းကငယ်တော့တခါပြုလို့ယူရတာတကျုပ်ဖះမှာသာတပြဖះဘူးတော့ဘုရားတကောင်တည်းနဲ့ဆက်နိုင်ကြစီထိုင်လို့ရတယ်သွားပြုလို့ရတယ်နိလူတွေရှင်းရင်မှဖွယ်ညပဲတကောင်ကြမှာအမအခုနဲ့ဖះအချီးပြီးတော့တရားရဲ့မှိုင်းနဲ့ပူတော့အဲတမရီကောင်းတဲ့အချိန်ကြီးနေတဲ့အချိန်မှာဟိုအောက်ကနေပြီးတော့ပေါ်စီရေးရေးပေါ်လာတာကြီးလိုက်တော့မျက်စိမကြီးနေမြင်နေရတာပြလို့မြင်ရတာပါပြနဲ့ကြီးဖြစ်နေတာအကြီးကြီးပဲအဲ့တော့ဖះကပစ္စည်းတွေဆိုသူပြန်ထားတယ်လို့ပဲသူ့လက်ထဲမှာအဲ့လောက်ပဲရှိတယ်လက်ကအကြီးဖြစ်နေတာအံ့ဩလိုက်တာတော့မှဒီလိုသမိုင်းမှာပါတာဟုတ်တရားမင်းကနှစ်ပါးကိုစောင့်ဟင်းထားတာသမိုင်းကနှစ်ပါးစောင့်ဟင်းထားတာကိုဆိုသူပြရနေမလို့ဆောင်မှာဆိုသူမှနှစ်ရက်သာသာပဲရှိသေးတာကိုအဲ့တော့လက်ကြီးကအဲ့လောက်ကြီးတော့ပြန်အောက်ကျမလဲဟုတ်ပါ့မလားအော်သွားပေါက်သွားတယ်ဒါတောက်တူကိုကြီးမှလည်းပြန်ကြမှာလဲအဲ့တော့တိတ်မှန်မှန်နဲ့တော့ပဲမြင်မှာလဲရှိတာအမှန်ပဲကိုအတဝိနာနဲ့တော့အဲ့လောက်ကြီးတာအတုတိတန်နဲ့ဆိုပိုကြီးတာပေါ့၄၀လေစမှန်တဲ့တဝိနာရမှာတုတိတန်၄၀ရှိတာဟုတ်ပိုကြီးတာပေါ့ဆိုတော့တန်းအသေးသေးလေးလေအဲ့ဒါနော်အဲ့လောက်ကြီးဘလို့ဖြစ်သွားတာလဲတွေးနေတာဖြစ်တာပေါ့သွားပါလားအဲ့ပထမတွေးတဲ့အခါမှာအရေးကြီးဆုံးကနှလုံးသွေးဆီကမိထားတာမလားပြန်ထားတော့မကျင်တဲ့ဆရာကြီးလို့ရှိရင်ပူလာရင်အောင်ရောနေတိုင်တင်းမလာဘူးလားအကျော်နေကျင့်မလာဘူးလားအဲ့တော့ခဏကြမ်းတမ်းလာတာဘူးသဘောကျတာသဘောပါမလားလက်လက်တယ်နော်အဲဖះရမှာတော်မူလိုက်တယ်ဆိုတော့ကျဲအဲ့အတိုင်းကျတော့ဖះဘုံပေါ်မသွားဘူးလားမနစ်တနေကုန်တင်ငန်းချုပ်တော့ကဖះမျက်နှာတမပေါ်ဘူးလေတင်ငန်းမရှိတာအဘောလာဒီကနေ့မှလည်းသင်္ကန်းပဲစိတ်ကပေါ်အကျော်တင်းနေတော့တည်တည်လေးဖြစ်သွားတာပေါ့အဲတန်းမြေကမှဘုရားငါ့ကိုတိပြီဆိုတော့ဘုရားကိုချစ်တဲ့စိတ်ပေါ်မှာလားဘုလားမနစ်တနေကဘုရားကွယ်တဲ့နေ့ခေါ်ရတယ်လူတွေများနေတော့ရင်ကြရင်နဲ့ဘုရားမျက်နှာမပေါ်ပဲနဲ့ကဲအကျော်တင်းနေအဲ့ဒီကဘုရားကွယ်တဲ့နေ့ဘယ်လိုခေါ်လို့ဟုတ်စင်လာကြလေတော်ရင်ကရင်နဲ့ဘုရားမျက်နှာမပေါ်စေဘာနဲ့လဲအဲလိုဘုရားမျက်နှာကြည့်တဲ့အတိုင်းအမတ်တမဲ့ကြည့်ပြီးတောကတာပြီးအိပ်သွားရောအကြီးမဖော်နိုင်ဘူးစင်ဘုရားကွယ်တဲ့နေ့ပေါ့ဟုတ်ပါလားသူလည်းဘုရားကွယ်တဲ့နေ့ကပိတ်တာဖြစ်သွားတာလေဒါကတမ်းပိတာဖြစ်တာတမ်းပြခံမှတခါအတန်ကြားတော့လည်းကဘယ်တော့မပေါ်ဘူးလားအမဆက်ပြီးတော့အေးတာပေါ့အောက်ကလည်းအေးလိုက်ပါအလောင်းနေတော့နော်ပြီးနေပြီတော့ဘုရားကတော့သိပြီပဲတကယ်ရောတော့ဟာအေးတယ်နဲ့နူးညံ့သွားတာပေါ့ဟုတ်ပါလားသူကြောင့်အယောင်တောက်တော့မှတည်တော့ကြောင့်တဲ့အဲ့ဥပ္ပတိဘဝပဲနော်သူတိတာနဲ့ဖြစ်ပါလားဟုတ်ပါပြီလားအဲ့ဒါဘုရားအဲ့ဒါသိနေချင်တာတဲ့ဟုတ်ပါပြီလားအဲ့ဖြတ်တယ်ကြတော့ဆိုပြီးတော့ဘနောပေါ်တဲ့အမှုရအရေးကိုတဲ့အကောင်မုံဖဲနဲ့အရှိရှိတိုင်းအဲ့ဒါမဟုတ်တဲ့အပြင်အချိန်နဲ့အမြအစ်စ်တဲ့အဟောင်းမရှိပြီးဆုံးတဲ့လူတွေလည်းရယ်တော့တဲ့ရှင်းသွားတော့ဘူးအဲ့ဒါကိုနောက်ဆုံးစကားတော့ဝရဓမ္မသင်္ခါရအပ္ပမရိနာတမ္မတိတပြောတာအပေါ်မပါဘူးနော်တကယ်အရှိကိုအရှိတဲ့ဆုံးလို့ရမှာသူပြောရဲဆိုတဲ့မှာပဲကစိတ်နဲ့ရှင်လက်အချိန်ဟာကိုယ်မနေဘူးလားကဲကျမ်းမြတ်တွေ့သည်များအားလုံးကအချိန်နဲ့ရှင်မနေဘူးလားကဲစိတ်နဲ့ရှင်နေပြတဲ့ကြောင့်အဟောင်းနဲ့အတိတ်တည်းလားလက်ရှူထဲမှာပေါ်သမျှထုတ်ဆက်လိုက်ပါမလားလက်ရှူထဲမှာတိတိမြာထုတ်ဆက်ကြသိပါအောင်မလားထုတ်ဆက်ပြီးတာအဟောင်းနဲ့အတိတ်လားကဲတခါထုတ်ဆက်မှာတိတာပြန်ရှင်ရင်ရှိပါအောင်မလားပြန်ရှင်ရင်ပေါ်တာအဟောင်းနဲ့အတိတ်တည်းလားမြဲတာလားအဆုံးသတ်ပြတာလားအဲ့တော့ပါလားအဲ့ဒါဆုံးပြီလို့ရှိရင်တော့တို့မြောက်သွားပြီအဲ့တော့ဟမ်အကျော်ရအကုန်ရောက်ပြီလေဖွဲ့စည်းကိုပြောက်သွားမှာတဲ့ဒါဆိုရင်ဇာတိမလာဘူးတဲ့ဟုတ်ပါလားအဲ့လိုမဟုတ်လို့တခါအကျော်တင်းပြီးတော့ပူလောင်မယ်ဆိုရင်တော့အပေလေးပါဇာတိပေါ့အဲမေတ္တာနဲ့ရှင်ဖះကိုရှင်းတဲ့စင်းနဲ့ဆိုရင်အေးပြီးပေါ်ပါနေဆက်တော့ဆက်တယ်နော်တက်ဆန်သွားတယ်အဲတိုးတော့ဘယ်လိုတင်းဘူးဟုတ်ပါလားညက်လိမ့်ပြီနော်အရှိအရှိတိုင်းပွားလို့တော့လွတ်ပြီအောက်ကလိုင်းလေးပါပဲဟုတ်ပါမလားအဲ့တော့ပွဲအားဖြင့်ပါပါဘာသာမပေါ်လို့တွေးကြပေါ်တာဟာတိုင်းလေးဆက်တာဝိပါကဟုလို့ခေါ်တယ်အမြဲမဝိသာပေါ်ရင်ပြည့်တဲ့တာကိုခေါ်တယ်ကံမြောက်တာပဲနော်
ဒါဖြင့်ဘုဒ္ဓဘာသာမထွက်နိုင်ဘူးအထက်ကအောက်ဆုံးသွားမှာပဲကုသိုလ်ကံဆိုရင်အထက်ကိုဆက်တယ်အကုသိုလ်ကံဆိုရင်အောက်ကိုဆုံးတယ်အဲဘုရားပုဏ္ဏမှာအရှိရှိတိုင်းတဲ့ညာအရှိရှိတဲ့တတ္တမပါလေပြအဆုံးသတ္တနှုံးသွင်းလိုက်ရင်တော့ဟာတဲ့လွတ်ပြီတဲ့ဘုဒ္ဓဘာသာထွက်ပြီတဲ့နားလည်မလားအဲ့တော့စိုင်းတဲ့နဲ့တောင်းတဲ့ပုဏ္ဏလည်းမနော်ဒီမှာအလုံးမှာခန္ဓာကိုယ်ရလာလို့ရှိရင်ဘာကတပါလဲ6ပါးအဲတိုက်ပြီကနော်ဘနာပေါ်သမ ्या ကသူ့သဘောတရားအမှန်တည်းဆိုရင်တော့အောင်သားတိုက်ပြတဲ့အတိတ်နဲ့ပေါ်ပြီးပြုဆောင်တာအမှန်တည်းထွက်လာရှိပြီလားသူ့သအမှန်ဖုံးလိုက်လို့ဘုတ္တဝါတင်ဆက်ပြီပေါ့ဆက်တဲ့နေမှာဘုရားကိုချစ်တဲ့မေတ္တာနဲ့ဆိုရင်တော့တက်ဆန်သွားတယ်တက်ပြီးသွားတာအင်္ဂါသံပြည့်စုံတွေ့တာလားဒွါသမာနနဲ့ဆိုရင်အောက်ကိုဆုံးသွားတယ်ဟုတ်ကဲ့လားတတ္တမပါကြောင့်အမှန်သိလို့ရှိရင်တိဋ္ဌိလည်းမလာဘူးတဏှာလည်းမလာဘူးမာနလည်းမလာရင်သူကသုံးတတ်တာမျိုးတော့ရောင်းတဲ့ဘဝအဆုံးဝိကဲအဆုံးတဲ့ကိလေသာကမလာတော့ဝိကံထွက်ပြီလို့ပြောတာအဲ့တော့အဆုံးလည်းရင်အဆန်းလည်းရင်နိဗ္ဗာန်လည်းရင်ပြင်းရပေါ်တာမှာတတ္တဝါရှင်ငါထည့်ပြီးတော့ငါ့အကျင့်ငါ့ပုံစံမရကောင်းလားဆိုရင်အစုံလမ်းပေါ့။ဟုတ်မလား။အဲမေတ္တာနဲ့ရှင်ပြီးတပတ်သားကိုတန်မိုးထားပြည့်စုံတဲ့ချစ်နေရင်အဆန်လမ်း။အဲအရှိရှိတိုင်းပြည့်စုံတာကြည့်ရင်တော့နိဗ္ဗာန်လမ်းပေါ့။ကဲရှုပ်နေလား။ဟုတ်မပြီလား။နိဗ္ဗာန်နိဗ္ဗာန်ဆိုဘာပြောလဲမသိတော့ချက်တာပေါ့။ဘုသုံးမထက်တာပြောတာ။ဟုတ်မပြီလား။ပဲမဆက်တော့ဘူးဆိုသူဘောအဆုံးသက်တာနှောင်းသွင်းလို့ရှိရင်အဲ့တတ္တိကဓာတိမလာတော့ဘူးပေါ့။သမ္မာမီလာတဏ္ဏမီဆက်တာမရှိတာပြောတာလေမဆက်တော့ဘူးလေ။အမြင်မှကြောင့်ဆက်ရတာအမြင်မှတတ္တမုံကြောင့်တိလိုက်တာနဲ့အဆုံးသက်တာမြင်မြင်မှလာသေးလား။အလိုက်ဝတ်သုံးမှဖတ်ပြီလေဒါကိုပြောတာပါ။သမ္မာမီလာရပြီနော်။အဲ့တော့မပအောင်တုံးလဲလဲပဲဒီကနေ့မတုံးလဲလဲပဲဒါလာနေမှာပဲလေ။ကိုယ်မလာမလို့ဒီပေါ်နေမယ်ပေါ်လာမှတက်ပါမယူတော့ပဲနဲ့အရှိရှိတိုင်းတော့ပဲနေတော့လွတ်သွားပြီပေါ့။ငါနဲ့မရောတော့ဘူးပေါ့။တက်တော့သူငါမှမထင်ရင်နာရတဲ့ငါလည်းရောပါအောင်မလား။မရောရင်ကအဆုံးသက်တာတွေ့ပြီးပြီလေလွတ်တာပဲပေါ့။ဒါကိုပြောတာနော်။အဲဆက်မယ်ဆိုရင်တော့မေတ္တာပေါ်ရင်တော့အဆန်လန်း။ဝိညာဉ်မရလို့ပူနေရင်တော့အဆုံးလန်း။သဘောပြီလား။ယောဂပျောက်ချင်တော့မပျောက်သေးဘူးဆိုရင်တင်းနေပြီအလားအဆုံးလန်း။ငါနဲ့ရောနေတာကိုသဘောမလားလက်လည်ပြီနော်ဒါမျိုးလို့သုံးချက်ပဲရှိတယ်နော်မကောင်းမှုရှောင်အဝေးမဘူးနော်ပြီးတဲ့အခါမှာအယူကအကောင်းနဲ့ဆက်တွေ့တဲ့နေရာမှာဒေါသမာနနဲ့သွားရင်မကောင်းဘူးကြမ်းတမ်းလာမှာဟုတ်မလားပြစ်တာပေါ်ရင်နော်ကောင်းမှုသဘောပါလားအရှိရှိတိုင်းပေါ်ရင်နော်နိဗ္ဗာန်လမ်းပေါ်သဘောပြီလားခမက်ပြာများလားအဲ့ဘုရားကသူများကြောင်းလားကိုယ်ကြောင်းလားကိုယ်ကြောင်းပါဘုရားနည်းလေပြီလားအဲ့တော့ဒီနေ့ဒါကကိုဖုံးတယ်မိနားလေဘုရားနော်အဝိညာအကောက်မလွဲစေနဲ့သဘောပေါ်လားဘာတိတိခွင့်နဲ့မပါဘူးလားသေတဲ့အမိလေးကာလမကျမနောဒီပေါ်တာယူဘုရားမိန်တော်မူတာတတ်ပါအแทမဟုတ်ကြောင်းအမှန်တည်းကိုဘုရားမိန်တော်မူတာဟောမပါဘူးလားမဟုတ်မှအဆုံးသတ်တယ်မျိုးရှင်တို့ပြီအဲဆက်မယ်ဆိုရင်လေမေတ္တာပေါညာဘာပေါ်ရမှာလဲအဲဆန်လန်းလို့ခေါ်တယ်လက်လိုက်ပြီလားကဲ